ကလေးစားပါဒီကနေ့အောက်တိုဘာလ9ရက်နေ့နရီစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့အန်နာပါခဌာနချုပ်အနေကအရေးပါတဲ့မေးတောင်ပြူဟာကုန်းကိုအရခတတ်တော်အေကတင်ပိုက်လိုက်တဲ့ဆိုတဲ့သတင်းရခိုင်ဟာသူ့လူမျိုးသူ့ပြည်နေကိုသူတို့သာအုပ်ချုပ်လို့ကြောင်းရွေးကောက်ပွဲနှစ်ကြိမ်လုံးမှာမေးထည့်ပြီးတော့ဥပဒေပေါင်းအတွင်းကနေတက်တည်ပြခဲ့ပြီးသားဖြစ်တယ်လို့ပြောဆိုတဲ့သတင်းနဲ့မောင်တော်မြောက်ပိုင်းမှာဈေးဝယ်ပြီးပြန်လာတဲ့အရဲသားကားကိုအာစာအဖွဲ့ကခြုံခိုးတိုက်ခိုက်တာကြောင့်အမျိုးသမီးတစ်ယောက်သေဆုံးပြီး၄ယောက်ထိခိုက်ဒဏ်ရာရရှိသွားတဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အန်အခြေဆိုင်အနောက်ပိုင်းတိုင်းစစ်ဒေသနာပခအအတွက်အရေးပါတဲ့မေးတောင်ပြူဟာကုန်းကိုအရခတတော် AA ကတိမ့်ပိုက်လိုက်ပြီးဖြစ်တယ်လို့ခိုင်လုံတဲ့စီရေးသတင်းရေးမြစ်တွေအရသိရပါတယ်။မဲတောင်ဘူဟာကုန်းဟာအန်အခြေဆိုင်နာပါခကိုအကအကွေယူထားတဲ့ဒုတိယမြောက်အကြီးဆုံးဘူဟာကုန်းတစ်ခုဖြစ်တယ်လို့သိရပါတယ်။တချို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကထွက်ပြေးနေကြပြီး AA ကလိုက်လံရှင်းလင်းနေကလက်နက်ခရံတွေအများအပြားကိုလည်းသိမ်းဆည်းရမိထားသလိုစစ်ကောင်စီတပ်သားအလောင်းတွေကိုလည်းသိမ်းဆည်းရမိထားတယ်လို့သိရပါတယ်။အဲ့ဒီဘူဟာကုန်းကိုအော်တိုဝါလာတရရနေကစတင်ပြီးအရခတတော် AA ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်9ရက်မြောက်အကြာအော်တိုဝါလာ9ရက်နေမှာတင်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိစစ်ကောင်စီလေတပ်ကမေးတောင်အနီးပတ်ဝန်းကျင်ကိုဘုံကျဲတိုက်ခိုက်တာတွေရှိနေတယ်လို့အန်အခြေဆိုင်တရရင်တွေကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့သိရပါတယ်။ရခိုင်ပြည်သူတွေကသူ့လူမျိုးသူ့ပြည်နေကိုသူတို့သာအုပ်ချုပ်လို့ကြောင်းရွေးကောက်ပွဲနှစ်ကြိမ်လုံးမှာမေးထည့်ပြီးတော့ဥပဒေပေါင်းအတွင်းကနေတက်တည်ပြခဲ့ပြီးသားဖြစ်တယ်လို့ CDM ဘူကြီးစင်ရောကပြောဆိုပါရယ်လက်ရှိရခိုင်ပြည်စီရေအခြေအနေအနာဂတ်အလားအလာတွေနဲ့ပတ်သက်ပြီးတော့နရီစရာသတင်းဌာနကဆက်သွယ်မေးမြန်းတဲ့အခါမှာဘူကြီးစင်ရောကအခုလိုတုံ့သက်ပြောဆိုခဲ့တာဖြစ်ပါရယ်ဆန္ဒမေးပေးပွဲနှစ်ကြိမ်လုံးမှာစစ်တပ်နဲ့ NLD ရှုံးခဲ့ပြီးပြည်သူတွေလိုလားတဲ့ရခိုင်မျိုးသားပါတီကပဲမေးနိုင်ခဲ့တာမို့လို့သူတို့ပြည်နေကိုသူတို့ရခိုင်လူမျိုးတွေအုပ်ချုပ်တာကိုပဲမြင်ကျင်နေဆိုတဲ့အနေအထားမျိုးဖြစ်တယ်လို့သူကဆိုပါတယ်။ AA နဲ့ရခိုင်လူမျိုးတို့ရဲ့အနစ်နာခံဆုံးရှုံးမှုအတိုင်းအတာတော်တော်များနေပြီဖြစ်တာကြောင့်ရခိုင်လူထုရဲ့ဆန္ဒကသာပန်းတန်ကိုရောက်သွားမှာဖြစ်တယ်လို့လည်းသူကတုံ့သက်ပြောဆိုပါတယ်။အရခတတော် AA စီဦးစီးရှုပ်ဘူချုပ်ထွန်းမြတ်နိုင်ကြီးညာထားတဲ့အတိုင်းရခိုင်ပြည်သူတွေရဲ့ဆန္ဒသဘောထားအတိုင်းအုပ်ချုပ်သွားမယ့်အနေအထားကိုမြင်တွေ့နေရတယ်လို့လည်း CDM ဘူကြီးစင်ရောကပြောဆိုပါတယ်။ရခိုင်မှာစစ်ကောင်စီရဲ့စစ်စခန်းတွေအပြင်တိုင်ရင်ဌာနချုပ်တွေကိုပါတိမ့်ပိုင်နိုင်နေပြီးအာဏာမသိမ်းခင်ကာလကတည်းက AA ဟာစစ်တပ်ကိုထိုးစစ်ဆင်တိုက်ခိုက်နေခဲ့တာဖြစ်ပါတယ်။မောင်တော်မြို့နယ်မြောက်ပိုင်းမှာဈေးဝယ်ပြီးပြန်လာတဲ့အရသာကားတစ်စီးကိုအာစာအဖွဲ့ကမနေ့ကညနေပိုင်းမှာခြုံခိုးတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်အမျိုးသမီးတစ်ယောက်ပွေချင်းပြီးသေဆုံးခဲ့ရကနောက်ထပ်၄ယောက်ထိခိုက်ဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့သိရပါတယ်။သေဆုံးခဲ့တဲ့အမျိုးသမီးကမောင်တော်မျိုးနဲ့အောင်မင်္ဂလာကြီးရွာကအသက်38နှစ်အရွယ်အမျိုးသမီးဖြစ်ပြီးဦးခေါင်းကိုကြီးစားထီမန်ကနေရာမှာတွင်ပွေရှင်ပြီးသေဆုံးခဲ့ရတာဖြစ်ပါတယ်။ဒဏ်ရာရရှိသူတွေကတော့အောင်မင်္ဂလာကြီးရွာကဒေသခံ၄ယောက်တို့ဖြစ်ကြပါတယ်။သူတို့တွေဟာမနက်ကတည်းကတောင်ပြိုကိုဈေးသွားဝေတာဖြစ်ပြီးကားနဲ့ညနေပိုင်း၄နာရီကျော်လောက်မှာအင်ကိုပြန်လာတဲ့အချိန်ပြစ်ခတ်တိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။တောင်ပြိုကနေအပြန်မိတိုက်ကြီးရွာနာမရောက်ခင်မှာအာစာအဖွဲ့ကခြုံခိုးတိုက်ခိုက်ခဲ့ရလေဖြစ်ပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒူအိုကတာနှင်းနဲ့မန္တလေးတိုင်းဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒေါက်တာဇော်မြင့်မောင်ဟာအသက်83နှစ်အရွယ်မှာပဲမန္တလေးဆေးရုံကြီးမှာကိုယ်လံသွားခဲ့ပြီဖြစ်ပါတယ်။သွေးကင်ဆာရောဂါကိုခံစားနေရတဲ့ဒေါက်တာဇော်မြင့်မောင်ဟာထောင်အတွင်းမှာကျန်းမာရေးပိုပြီးဆိုးဝါးလာပြီးအော်တိုမလ9ရက်နေ့မနက်မှာကွေလန်သွားခဲ့တာဖြစ်ပါတယ်။ဒေါက်တာဇော်မြင့်မောင်ရဲ့ရုပ်အလောင်းကိုမန္တလေးပြည်သူဆေးရုံကြီးကတဆင့်စိတ်တဒုက္ခနာရေးကူညီမှုအသင်းကနဲ့တင်ဆောင်ကပြည်ကြီးတခွန်မြို့နယ်ရှမ်းမြသာယာရက်ကွက်ကဖခင်ဖြစ်သူဦးရှင်မောင်ရဲ့နေအိမ်ကိုပို့ဆောင်ထားတယ်လို့သိရပါတယ်။သူဟာ NLD ဒုတိယဥက္ကဋ္ဌနှင်းနဲ့မန္တလေးတိုင်းဝန်ကြီးအဖြစ်2016ခုနှစ်ကနေ2021ခုနှစ်အထိတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။စစ်ကောင်စီကသူဆုံးခါနီးမှလူငင်းချမ်းသာအခွင့်ပေးခဲ့တာကိုလည်းသူသိရှိခွင့်မရလိုက်ဘူးလို့ဆိုပါတယ်။ဒေါက်တာဇော်မြင့်မောင်ကွေလန်သွားတာနဲ့ပတ်သက်ပြီးတော့ဇနီးဖြစ်သူဒေါက်တာဒေါ်ယူယူမေကရှင်ကွဲကွဲရမှာထာဝရခွေးခွာသွားပါပြီ
နနက်၃နာရီအောက်တိုဘာလ9ရက်နေ့လို့သူ့ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့ပါတယ်။လွန်ကြီးချမ်းသာကွင်ပြူလိုက်ပြီး 24 နာရီအချိန်မပြည့်မီအချိန်မှာပဲဒေါက်တာစောမြင့်မှာကွယ်လန်သွားခဲ့တာဖြစ်တယ်လို့ NLD ပါတီဝင်တယောက်ကလည်းပြောဆိုပါတယ်။ 2022年、世田谷アナ転びで、ナパ、ダウダゾミンマンゴ世田谷ファンシーゲが、タバワベウブレ消防も、ポンワ905号、ポンマ131サロン、ポンマ103世、ガジロアパワウェン、ススバアモンコモネ、タウネ27号に社名けらピバレ。内外の方々にとって、年々、ベングラデシュ内外が、ボダバダアミア僧に対して世田谷東端に開演東区ま、 ဗုဒ္ဓဘာသာဝင်တွေရဲ့အမြင့်မြတ်ဆုံးဘာသာရေးပွဲတော်တစ်ခုဖြစ်တဲ့ကထိန်ပွဲတော်ကိုအခုနှစ်မှာမကျင်းပဖို့စစ်တကောင်းတောင်တန်းနဲ့တန်ခါအဖွဲ့ကမနေ့ကဆုံးဖြတ်ကြေညာလိုက်ပါတယ်။မနေ့ကရန်ကောင်မတီမြို့မိုက်ထရီဗုဒ္ဓဝိဟာမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတန်ခါအဖွဲ့ကအခုလိုကြေညာသွားတာဖြစ်ပါတယ်။အခုလိုဆုံးဖြတ်လိုက်တာဟာစစ်တကောင်းတောင်တန်းနဲ့မှာလက်ရ
ော့စစ်တကောင်းတောင်တန်းနေလက်ထောက်ကော်မရှင်နာ MD မူရှာရက်ဟိုစိန်ခန်းကကထိန်ပွဲတော်မကျင်းပဖို့ဗုဒ္ဓဘာသာဖုံးတော်ကြီးတွေရဲ့ဆုံးဖြတ်ချက်ကိုကြားသိခဲ့ရတယ်လို့ဆိုပါတယ်ဒီကနေ့မှာခရိုင်အုပ်ချုပ်ရေးမုံနဲ့တွဲဆောင်ဖို့စီစဉ်ထားပြီးဗုဒ္ဓဘာသာဖုံးတော်ကြီးတွေရဲ့ပြောဆိုချက်တွေကိုနားထောင်မှာဖြစ်ပြီးတော့တရားဥပဒေစိုးမိုးရေးအခြေအနေကပုံမှန်ပဲလို့သူကဆက်လက်ပြောဆိုသွားခဲ့ပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တင်ဆက်တဲ့သတင်းတွေကို www.narinsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narinsia ရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။